Along Manglava Kmia ACTC Myanmar Chusubare, Kutubab Yopachana Changya, General Rocham Satakin, trying Pont Kuo, Kukaviro, Los Armach in Yumasuni, Miyashilare, trying Ponye, Ski, Mamma, now 2 year location Mamma Surario. Sasiti Mare Pajamas Ross, Kimman, Position Manek Walloka Napaima Piantia like a giant, Alambima Piana Mosuni, Chinkon Lupin Pierre at Champi Pare being Alumio Skiman Manamio, location Mankara Musuni, 2 year Tinia Mamu, Yao, Fellow Swimmers, Skip. Lupian Chemesuramio, Lila Mapare, Airo Kuchnotima, drawing Pomade Kushide, drawing Bushia Chimatinowati. Sasson is naughty, and in a wine yard pomove, the Kanyashi Tarapono, as Rotinowati, Petare Lia, Shila Punjilite, now people, free slow tire Lia, Shila Punjilite, Otima Pont Cupola. As a Tilopon Kupila, that's now a bovio. We want Pribiazia Kitorabo, I wrote no Batima 2 year Homa Pita Chali, in Libero Chileo, Homa Pita Chesnotima, the good shit, the chowshi, the good chow of the Matonia Dombono, 2 year go Netampo, I love Shime. Now diplomacy, Genoro. The good chow of the Matonia, she made her Eastern Bono, nothing as not military ship, Ningazet at the Malay Sushi, as Rotinova, the Tampoli was a city Matuyaniam and Shimshipo. As was ski in some city, Matinodima. Nilitish Ningazet at the Malay, Tonya, Tomazet at the Malay, Tomyas, Rotamita Diabono, as a Tinoruka, Kutipo, Panim Pointing as the truly is there, Tinoroda one Bono. Kuya drawing in time. Kangi, Genotima, distant command chess alignment, TIT, no? Tia, Ski Kanga Duyame. I saw 2 year coordinate go sit, no as Rotima, IT, so we wrote to Nordima, the check calculate. As the 2 year coordinate more block pillars, nearly take one, they could go to the mark when Charles so we wrote. Nothing done here. Each and for our Dimaro Expogiama, but not take go lily to the mark, Nicha. Hope we as Rogenoruga Tawo to a Muyenia, we are photos of him. Timatu Pira coordinate and poor, don't you be all chatting, no? As a general, the Greek Yaga, Tatamaka Nias, Seganel, out here, Dijam Yana, the purple mouth, Chachila, the purple mouth, Papa, the purple male, no? As a Tatamati Jamu, Chinotoka. The diamonds and any activity jamming yana. As rope entirely as a large church here, no?
ပြီဆိုတော့ပိတ်ထားတဲ့လေရှိနေပြီအဲဆိုကားတော့ရှိအောင်မရှိသေးဘူးပေါ့နော်ကိုနေတံပိုးတည်ရတာမျိုးပါမလားလို့ရှာကြည့်မယ်ကိုနေတံပိုးတည်ရတာမျိုးလည်းမပါဘူးဒီမှာခုတွေ့ပြီနော်ဒီမှာတော့ကျွန်တော်တို့ PN ခုပေးထားတာတွေ့ရဆိုတော့ IPN ခုတန်ဖိုးယူပြီးတော့ကျွန်တော်တို့နေရာချချင်နော်ဒီမှာရောဟုတ်ပြီ PN ခုပါနော်အဲဆို PN ခုရဲ့တန်ဖိုးသူကလည်းဒသမ2နေရာအထိတော့တိကျနိုင်တယ်သို့တော်လည်းဟိုဘက်မှာကကျွန်တော်ဒီမှာ340ဟုတ်ကဲ့ဒီဟာကို3မှတ်ဆိုရင်ရနိုင်မှာနော်ဒီမှာလည်း decimal နှလုံးဆိုတော့တူတူလောက်ပါပဲအဲဆိုကျွန်တော်ဒီက MN1 MN2 ဆိုတဲ့အားလေးကိုအရင်ကျွန်တော်တို့ BN point နဲ့ကို create လုပ်လိုက်မှာအဲဒီတော့ point ထဲကိုဝင်ပြီးတော့ point creation to ဒီမိုဒီဘက်က manual ထဲကနေ any ယူပြီးတော့လည်းသုံးလို့ရနော်ဒီမှာ point nothing is temper နော်ဒီကအောက်ယူပြီးတော့လည်းလုပ်လို့ရတယ်အဲဆိုတော့ nothing ကကျွန်တော်တို့ MN1 ကိုရိုက်မယ်2 4 tick ကို952.65ဒါပြီးသွားရင် instant က tick ကို395.25 enter ပြီးသွားရင် MN1 ပေါ့နော် MN1 စစ်တန်ဖိုးက 16.5 ဟုတ်ပြီဆို MN2 ကိုဆက်ရိုက်မယ် MN2 ရဲ့ coordinate တန်ဖိုးက249.81နော် enter ချက်ခေါက်မယ်ဤတန်ဖိုးထားရိုက်မယ်19.10.46 enter MN2 elevation တန်ဖိုးက 16.8 enter ဒါ asking နဲ့ပြီးတော့ပြန်ထွက်လိုက်မယ်နော်အဲဆိုရင်ဒီပုံမှာ prospector ရဲ့ point ကမှရောက်သွားပြီဟော point ကိုတစ်ချက်ကြည့်မယ်ပြီးသွားရင်ဒီမှာ northern တန်ဖိုးလေးကိုစစ်ကြည့်လိုက်မယ်နော်1 MN1 ဖြစ်တဲ့အဲဆိုတော့ တန်ဖိုးကိုစစ်ကြည့်မယ်19.395.25မှန်ပြီနော်249.65မှန်တယ်19.40.46မှန်တယ်249.55.81ဒီမှာဟုတ်ပြီနော်အဲဆိုတော့အဲ့ point 2 point ကိုကျွန်တော်တို့ကသုံးပြပြီးတော့ချချင်အဲဆို zoom to လောက်လိုက်မယ်အဲဆိုဒီမှာကျွန်တော်တို့ point 2တွေ့ပြီ MN1 နဲ့ MN2 နဲ့ပေါ့နော် standard ပဲရှိတယ် skin နဲ့ထပ်ပြီးယူလိုက်မယ်အဲဆို MN1 နဲ့ MN2 နဲ့ original မှာပေါ့နော်တကယ်နေရအဲဆိုကျွန်တော်တို့က location မှန်တာရကျွန်တော်တို့ဒီမှာ northern တန်ဖိုးအမှန်ဒီတိုင်းအပေါ်တက်မှာเนาะဘာဖြစ်လို့ဒီမှာ24850ဆိုတော့အပေါ်တက်သွားရင်350 northern ဒီမှာခုနှလုံးပေါ့เนาะဒသမရှိရခုနှလုံး decimal ရှိရခုနှလုံးကပုံများသွားမှာဒါ northern တန်ဖိုးဒီဟာကျတော့ eastern တန်ဖိုးဒါဆိုတော့ orientation အမှန်ဒီပုံကမှဖြစ်တယ်เนาะဒီမှာလည်းကြည့်မယ်ဆိုရင် orientation အမှန်တွေ့ရမယ်အဲဆိုတော့ဒီပုံကြီးတစ်ခုလုံးကိုကျွန်တော်တို့ကဒီ location နေရာကိုရွှေ့အဲ့လိုရွှေ့ဖို့အတွက်ဆိုတော့ကျွန်တော်တို့ကဒီမှာ base point ကိုထားတယ် point တစ်ခုရှိတယ်သူရဲ့ base point ကိုကျွန်တော်တို့ကဒီ base point ချင်းသွားထပ်မယ်ဆိုပါစို့ base point ချင်းသွားထပ်မယ်ဆိုရင်ကျွန်တော်တို့ကဒီထဲမှာသူရဲ့တန်ဖိုးကိုလိုက်ရှာပြီးတော့ပြန်နေချအောင်ပါပေါ့နော်ဆိုပါစို့ဒီမှာက
အမှန်ဝိုင်းဝင်ပြီမယ်ဆိုရင်24195နဲ့တက်သမား65 24195နဲ့ဆိုတော့ဒီမှာ950တက်သမား43ညအဲဆိုကျွန်တော်ဒီမှာ calculator လေးနဲ့ဖွင့်ပြီးတော့လုပ်လိုက်မယ်24195နဲ့တက်သမား65 minus 24150တက်သမား4အဲဆိုတော့ 2.25 အဲဆိုဒီ line ရဲ့အပေါ်ကို 2.25 မှာရှိမှာเนาะအဲဆိုတော့ကျွန်တော် offset လေးတစ်ချက်ခေါ်လိုက်မယ် 2.25 2.25 ပြီးသွားရင် E က19.395တက်သမား25အဲဆိုဒီရောက်ကိုပြန်သွားကြည့်မယ်19.5တက်သမား25ဒီမှာ96တက်သမား303အဲဆိုတော့ဒီဘက်ကတည်းကနေဘယ်လောက်ပြန်တော့မှခြားနာကြည့်လိုက်မယ်နော်အဲဆိုတော့ဒီမှာက19.395 19.396တက်သမား303အဲဆိုတော့ကျွန်တော်နှုတ်ရလွယ်အောင်ခဏန်းဖြတ်ပြီးတော့တွေ့ပြီ96တက်သမား303 minus ကျွန်တော်တို့ရှိနေတဲ့တန်ဖိုးက95တက်သမား25အဲဆိုတော့ 0.78အဲဆိုတော့ကျွန်တော်ဒါကို 0.78 offset ပါလိုက်နော်အဲဆိုတော့ဒီနှစ်ခုစုံတဲ့နေရာပေါ့ဒီ line နဲ့စွန်းနာကကျွန်တော်တို့ဆွဲခဲ့တဲ့လေးတစ်ခုဒီနေရာပေါ့နော်ဒီနေရာလေးကကျွန်တော်တို့ရဲ့ပြန်အမှန်တမ်းနေရာဖြစ်တယ်နော်အဲဆိုတော့ဒီနေရာလေးကိုကျွန်တော်မှတ်လို့ရအောင်ပေါ့ click ချလို့ရအောင်ကျွန်တော်ဒါလေးကို trim လုပ်လိုက်မယ်ID ပြန်ခောက်လိုက်နော်ဟုတ်ပြီ no sorry ID ထောက်ရင်မှန်မှာမဟုတ်ဘူးနော် ID ထောက်ရင်မှန်မှာမဟုတ်ဘူးဟိုသူ့နေရာမှန်ကိုရောက်သွားမှသာမှန်မှာဖြစ်တယ်အဲဆိုတော့ဒီနေရာလေးကိုကျွန်တော်တို့ base point ယူပြီးတော့ဒီဘက် point မှာသွားထပ်အဲဆိုဒီပုံရင်းကဒီဘက်ကိုရောက်သွားရင်ဒီအောက်ကလည်းမလွတ်တော့ဘူးအဲဆိုတော့ဒါကိုကျွန်တော်ချက်ထုတ်လိုက်မယ်အဲဆိုတော့ဒါကို move နဲ့ပဲရွှေ့လို့ရပါပြီ orientation ဟာမှန်တဲ့အတွက်အဲဆိုတော့ဘယ်နာလေးမှလည်းဒီမှာတော့ပြည်ပြီအဲဆိုတော့ကျွန်တော် space လေးတစ်ချက်ပုတ်ပြီးတော့ base point ခိုင်းသွားပြီအမှန်1မှာသွားချမယ်ဒါကအမှန်1ဒီမှာသွားချနော်ဟုတ်ပြီအဲဆိုတော့အမှန်1သူရှင်းရမယ့်နေရာရောက်သွားပြီအဲဆိုတော့ကျွန်တော်တို့ဒီ coordinate ပြန်စစ်ချင်မယ်ဒီတစ်ခါကျတော့ဒီ down point က coordinate ကိုသုံးပြီးတော့စစ်ချင်မှာနော်အဲဆိုတော့ ID တစ်ချက်ထောက်ကြည့်လိုက်မယ်ID ဒီမှာကလေးချမယ်248 250တက်သမား4300ဝိုင်တန်ဖုံးမှန်နဲ့196 တက်သမား303 graduate ညတက်မှန်သွားပြီပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီပုံက scale လိုက်ကြိုက်သွားပြီနောက်သူ location နဲ့မှန်သွားပြီအဲဆိုရင်ကျွန်တော်ဒီပုံပေါ်မှာကို project အတွက်ဆက်ပြီးတော့လှုပ်ဆောင်ရမယ့်အရာတွေကိုလှုပ်ဆောင်နိုင်ဖြစ်ပါတယ်ဒီတစ်ပတ်အတွက်တော့ဒီလောက်နဲ့ပဲအဆုံးသတ်ပါမယ်ခင်ဗျာကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်
နောက်တစ်ပတ်ဒီမှာလည်းဘယ်အကြောင်းအရာတွေကို select ဆက်ပေးသွားမလဲဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြဖို့အတွက်ဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ရှိပါတယ်